ေနဲ့ဘာပဲဖြစ်ဖြစ်ဟာ ERTC မှန်တောက်တယ်လို့ဆိုပေမဲ့အနေများတဲ့ပြုမှုတွေကိုမရှောင်နိုင်ကြတဲ့လူတွေရှိပါတယ်။အဓိကတော့ဆရာကြီးထောင်စောပြောသွားသလိုပဲရှောင်တာအကောင်းဆုံးပါပဲ။ဒါပေမဲ့မရှောင်ရှားနိုင်ဘူးဆိုလို့ရှိရင်ကော်ဒွန်ကိုသုံးပါလို့ကျွန်တော်တို့ဆရာကြီးတို့ပြောသွားကြပါပြီ။အဲကျွန်တော်တို့ဟုတ်တယ်ကော်ဒွန်ကိုလည်းမသုံးချင်ကြပြန်ဘူးဆိုတဲ့လူတွေအတွက်ကတော့ကျွန်တော်တို့ PrEP ဆိုတဲ့ Good Kick ခါမှာတော့စေတောက်ပြီးတော့ကျွန်တော်တို့ကာကွယ်နိုင်တဲ့နည်းလမ်းတွေပေါ်ခဲ့ပြီးဖြစ်ပါတယ်။အဲ့တော့တခြားရောဘလို့နည်းရင်လည်းကျွန်တော်တို့ကာကွယ်နိုင်သေးလေမရစေသုံးတဲ့လူတွေအတွက်ကတော့မရစေဆိုတာမသုံးတာအကောင်းဆုံးပါပဲအကယ်၍သုံးမယ်ဆိုလို့ရှိရင်တော့လေတခါသုံးအပ်တင်နေပဲသုံးတင်နေပြီးရင်လည်းသုံးပြီးရင်လည်းတိတိချာချာဆွပစ်တင်ပါတယ်ဒီလိုပဲတခါယောဂကိုအတူတူဝင်လာတတ်တဲ့ကာလာသယောဂတွေကိုရှောက်ဖိမယ်ကုသမယ်ဆိုတဲ့ကျွန်တော်တို့ HIV ယောဂကုဆတ်မှုကိုကာကွယ်နိုင်မိတာဖြစ်ပါတယ်။နောက်ပြီးတော့မီးဆာကမ်ပိရှင်လုပ်မယ်ဆိုရင်တော့မတို့အမျိုးသမီးကနေဇနီးခမောင်းကနေပြီးတော့ဇနီးကိုကုဆတ်မှုနှုံးနေစေပါတယ်။ဒါကြောင့်မလို့တော့ကျွန်တော်တို့အခြားကာကွယ်တဲ့နည်းလမ်းတွေတော်များများကိုလုပ်ကင်ဆောင်ရွက်လို့ရနိုင်ပြီဆိုတဲ့ information ကိုပေးချင်ပါတယ်။ဟုတ်ပါပြီ။အဲ့တော့ကျွန်တော်တို့ ERTC တွေတောက်လို့တော့ကျန်းမာကြပါတယ်။တက်တည်တဲ့ရှည်လာကြပါတယ်။ကြကြမမလည်းနေထိုင်ကြရပါတယ် CD4 တွေလည်းတက်လာပါတယ်အားလုံးပျော်ပျော်ရွှင်ရွှင်ကောင်းနေကြပြီလို့ဆိုကြပေမဲ့လည်းကျမတို့သတိထားစရာလေးတွေရှိပါတယ်အဲ့သတိထားစရာလေးတွေကတော့ကျမတို့နေထိုင်မဆင်ခြင်ခဲ့ဘူးဆိုလို့ရှိရင်တော့တခြားယောဂပိုးတွေကုဆတ်လာမှာဖြစ်ပါတယ် B ပိုး C ပိုးတို့ကအစတခြားကုဆတ်လွယ်တဲ့ယောဂတွေကုဆတ်လာမှာဖြစ်ပါတယ်ဒီလိုပဲအစအတော့ဒီနေထိုင်မဆင်ခြင်ခဲ့ကြဘူးဆိုရင်တော့ကျမတို့အချိုများအစီများလုံယောဂဒီလိုယောဂဒီလိုမျိုးနဲ့ယောဂမျိုးစုံကိုကျမတို့ကြုံတွေ့နိုင်ရတာလေးကိုတော့သတိထားဖို့လိုပါတယ်ဒီလိုဒါကြောင့်မလို့ ERTC တောင်းနေတဲ့လူတွေကလည်းမိမိရဲ့ကျန်းမာရေးကိုစောင့်ရှောက်ဖို့လိုပါတယ်လိုအပ်တဲ့အချိန်မှာလည်းကျမတို့နေမကောင်းထိုင်မကောင်းဖြစ်ရင်လည်းပဲကုသမှုကိုခံယူဖို့လည်းလိုပါတယ်ဒါလေးကကျမတို့ရဲ့သတိထားစရာလေးဖြစ်ပါတယ်အဲ့တော့ကျမတို့ဒီနေ့ခန်းနာကတော့ကမ္ဘာခုကံအားကြာဆင်းမှုကုသယောဂတက်ဖြည့်နေခန်းနာဒါကြောင့်မလို့ဒီနေ့ကျမတို့ရဲ့ဆောင်ပုတ်လေးကတော့အားလုံးလက်တွဲကာကွယ် HIV ပိုးကုသမှုအနေနဲ့ Hands up for HIV prevention ဖြစ်ပါတယ်အဲ့တော့ကျမတို့ဒီခန်းနာလေးဟာတော့ကျမတို့အများပါဝင်လာဖို့အတွက်လှုံ့ဆော်သောလှုပ်ရှားမှုလေးတစ်ခုလည်းဖြစ်ပါတယ်ကျမတို့ကျမရေးဝင်တူးချင်းစီမှာအားလုံးတာဝန်ရှိကြပါတယ်ဒါပေမဲ့တူးချင်းကြီးပဲလောက်ကင်ဆောင်ရွက်လို့မရကြပါဘူးကျမတို့ကျမရေးဝင်တန်းနေလေပူပေါင်းပါဝင်ဆောင်ရွက်နေကြပါပြီဒီမှာတော့ပိုအရေးကြီးတာကတော့အများပြည်သူပါဝင်လာဖို့လိုပါတယ်အဲ့တော့အများပြည်သူပါဝင်လာပြီးတော့ကျမတို့ရဲ့ကာကွယ်ရေးကုသရေးလုပ်ငန်းတွေမှာပါဝင်လာရင်ရုံနေမကြပါဘူးကျမတို့ရဲ့ HIV ယောဂတဲ့ယောဂလူနာတွေကိုခွဲခြားနှိမ်ချဆက်ဆံမှုကိုရှောင်ရှားပေးဖို့လေကျမတို့တိုက်တွန်းလိုပါတယ်အားလုံးဟာအတူတူပဲဖြစ်ကြပါတယ်အားလုံးကျေးဇူးတင်ရှိပါတယ်ရှင်